က်ဆက်အရှင်ကြောင့်ရေပန်းရေဟုန်များမှတဖွားဖွားလှိုင်းကြွကသင်းမောနောက်တွင်ကျန်ရစ်သည်။အတွက်နှင့်မွေးကသင်းမောဝရန်တာမှမခွာကြ။လက်တရံရံဝိတ်ကနိမ့်တုံမြင့်တုံဖြစ်နေသောပေပိုင်းမတမန်ကိုနှုတ်ဆက်နေကြသည်တမန်ဘိုးတွင်မွေးမီဒုတိတင်ကြီးအတွက်အမေဒိုတောင်းစိန်နှင့်အေးတို့နှစ်ယောက်သူတို့ကိုလက်ပြနေသည်တဖက်ကရှိသူတို့အိမ်ရှိတွင်မူအတန်ကုန်ဟစ်ကခုံမတက်လက်မြောက်နေသောဖိဖိကိုမွေးရလှမ်း၍မြင်နေရသည်မိုးစင်စင်လင်းပြီးမှမြင်ကွင်းများကထင်ရှားပြက်သားလာသောလေတင်းမိုးကတဖြည်းဖြည်းဝေးခွာလာသောကြောင့်သူတို့အိမ်ကြီးမှာမင်း၍မှုန်ကကြံရစ်တော့သည်မွေးသည်ထဲ၍မြရအောင်တို့မလို့လေကို15မျိုးကြည့်မိသူမွေးကလေးကတခါမှမခွေးဘူးသောဇာတိရှက်မြုပ်ဒေသကိုယခုတော့စွန့်ခွာရပြီကာလမီးမြကြအောင်အပြင်တန်တရားတွင်လက်ရအောင်မေသူကမသိမွေးသည်အလုတ်သမားတယောက်လိုထွက်လာရခြင်းဖြစ်သည်ဖြစ်၍ចောင်းသားလိုတနေ့တခါပြန်ရမည်ဆိုသောအတွေးမှာတွေး၍မဖြစ်တော့တို့များနှစ်ယောက်မြစ်ကြီးကိုစုံလာခဲ့ပြီနော်အတွက်ကမွေးနားမှာမခွာသေးပေပြပြသည်တို့ရဲ့ဘိုးဘွားတွေကဒီမြစ်ကမ်းကြီးမှာအခြေစိတ်တို့များကဒီမြစ်ကိုခွာပြီးအခြေသစ်အနေသစ်တွေကိုရှာအောင်မေနော်ယခုအတွက်ပြောနေဆိုနေပုံကားတော့လေးလေးနက်နက်ရှိလာသည်အတွက်မျက်နှာကိုစစ်စစ်ပြန်ကြည့်လိုက်သည်အတွက်ကစကားကိုဆက်၍ပြောနေ၏ကိုကျောင်းသွားစားကလည်းဒီလိုပါပဲတတော်ကိုစိတ်ထိခိုက်ရတယ်အလုံးလို့ရတယ်ဆိုတော့သူများဆိုင်တဲ့ကိုကိုခွင့်ရတဲ့အခါပြန်နိုင်တာပေါ့ကျောင်းသားလိုတော့မလွတ်လပ်ဘူးပေါ့စစ်ပီးခရဲ့တန်နေပါပဲဒီလိုပဲတောကမင်းကလေးတွေမြို့ကိုတက်ပြီးရန်ကုန်ကိုတက်ပြီးအလုပ်တွေလာလုပ်ကြရတာပဲလေဝါခင်မမြို့တည်သူတို့မျက်စိအောင်မှလုံးဝပြက်ကွေသွားတော့သည်တင်းမိုးကြီးကမူမြို့ကိုဆက်၍送လာခဲ့သည်မွေဤရင်းနှီးတွင်မူချက်ကားတတွေဒေါန်းတငေးမြမဝေးကြဘူးဟုသောကြပြပိုက်ကလေးကိုတတိယ၍နေသည်ရှင်မဟာသီလဝတ္တန်သာရည်သည့်မွေရမီကိုချစ်ရသောနှလုံးသားမှထွက်လာသည့်ကြပြစလုံးများကသူလဲမွေရမီကစွန့်ခွာသောအခါဆွဆွေးမြင့်မြင့်နှင့်တန်းတဆရာပေါ်လာခဲ့လေသည်တစ်ဖက်မှလည်းချစ်သောသူနှင့်နီးရပြီမို့ဝမ်းသာရမှလားမသိသည်သို့သောနီးရမီဟုသောစကားလုံးကိုမွေကဒိဋ္ဌမတွေ့ရသောအခါအသက်ရှူရသည်မှတင်းတင်းကြပ်ကြပ်ဖြစ်လာလေသည်ဒုံနေမူရသည်ဆင်းရဲမချိုးသောကြောင့်အတွက်ကဩရိစာလမ်းထိလိုက်နေပို့ရသည်အိမ်ဝတွင်ဒုံလင်းမူရမှာစောင့်နေဟန်ရှိတော်လဲမျက်နှာတွင်ပင်ကပြူပြူငါငါမရှိလားခက်အေးအေးတွင်တွေ့ရသည်အိမ်တွင်ဘက်ကိုထွန်းမောင်းဆိုသူအားလှမ်းကိုကမွေးဤပစ္စည်းများကိုတနေရာကိုထည့်ခိုင်းဤကန်ဒီတွင်မွေးနှင့်အတူတူကိုခဏထိုင်ခိုင်းရင်သူကစကားပြောနေသည်အိမ်မှာနှစ်ထပ်တိုက်အိမ်ဖြစ်၍ကြဲကြဲဝင်းဝင်းရှိလာသည်မောင်စပြောလာပြီးဖြစ်၍ဧကန်းတွင်မိများလင်းလာသည်ဒူလင်းမူရာကအရင်မတ်တက်ထရက်ကဂေးအတွက်လေကျောင်းသွားမမယ်ဘိုးချောက်ရမယ်မွေးနေရမယ့်အခန်းကိုမသိင်လိုက်ဖို့လိမ့်မယ်ဟုဆိုကသူကထားသည်အတွက်နဲ့မွေးသည်မသိင်ဆိုသူနောက်ကိုလက်၍သွားကြသည်ဧကန်းဘေးတကမကြီးကထွက်ကတိတ်နောက်ဘက်စီကိုလျှောက်လာခဲ့ကြသည်မိဖို့ဤအနောက်ဘက်တွင်ရှေတန်းရှင်အိမ်တစ်ခုနှင့်အနောက်မြောက်ဘက်တွင်တန်းရောင်တစ်ခုကိုတွေ့ရသည်မတ်သိန်းကရှေတန်းရှင်အိမ်ဘက်ကိုခေါ်သွားသည်အိမ်အောက်ဘက်တွင်ကာထားသောအပိုခန်းမှအခန်းတစ်ခန်းကိုတွေ့ရသည်သူတို့ကမောင်မင်းနေသောလှေကားကိုစမ်း၍တက်ကြရသည်လှေကားဆုံးလျင်လက်ဆွဲမှန်အိမ်ထွင်ထားသောဆေးဘေး15ဘေးခန့်ရှိအခန်းလေးတစ်ခန်းတွင်မွေးဤပစ္စည်းများကိုတွေ့ရသည်ဒါမွေးနေဖို့ခန်းလားဟုတ်ပါတယ်မနေ့ကပဲကျမတို့ရှင်းထားတယ်အတွက်ဒီမွေးဤမျက်နှာကိုလှမ်းရွေးကြည့်လိုက်သည်မွေးကတော့ခက်အေးအေးပင်ပြောင်းလိုက်အတွက်ကတော့အန်ကြိုက်လိုက်သည်တက်ပြင်းချလိုက်ကမွေးဤပစ္စည်းပစ္စည်းများကိုနေရာရှပေးသည်အတွက်မိုးရှုပ်ပြီသွားတော့လေကျုံပည့်ရတွေကြတော့လာပေါ့အေးသူသည်လက်ကန်အိတ်ကိုကင်ကလှေကားမှတလန်းချင်းဆင်းသွားတော့သည်အတွက်သွားလျင်မွေးသည်အဝင်တကားကိုအလုံးပိုက်လိုက်သည်မန်အင်ကိုတက်တာဘူးတင်ကအိယာကိုဖြန့်ခင်းလိုက်သည်ခေါင်းရင်းပတင်းကိုဖွင့်လိုက်လျင်လေအိမြအခန်းတွင်းကိုပြေးဝင်လာကြသည်သူကအိယာပေါ်မှာပြစ်လေးလိုက်သည်အသက်ကိုပြင်းပြင်းရှူကြည့်သည်အသက်ရှူရသည်မှာမဝသလိုချက်သေးလာသည်အခန်းဤနယံကမိုးနှက်ဖြင့်အောက်တက်တဲ့ဖြစ်ကဆူထိုင်းထိုင်းရှိလာသည်ဘယ်လိုပင်ဆင်းရဲသည်ဆိုပေမဲ့မိမိအင်ကတော့ကြည်ပြိုးလာသည်လေကလက်ဆက်၍စပနက်ရင်နှက်ကလေးဖြင့်တင်းပြက်နေတတ်သည်အော်အမေဤအတိုင်းဝိုင်းအမေဤပတ်ဝန်းကျင်မှာထွက်လိုက်သည်နဲ့တပြိုင်နက်ပြင်မလောကသည်စိတ်မိုးစရာကောင်းလာသည်တကားအခုမှဘဝကိုစရသည်မို့
မွေးတတိပြုလိုက်မိသည်။နောက်နေ့မနေ့တွင်ကိုထုံးမောင်မသိန်းတို့ကသူ့စားရေးတောက်ရေးအတွက်စီစဉ်ပေးကြသည်။ဒိုလေးမူယာနဲ့တော့ကြာကြာစကားမပြောဖြစ်ဒိုလေးသူစားကလွန်ခဲ့သော6လခန့်ကပင်အင်္ဂသဘောမတူသူတယောက်နဲ့လိုက်သွားခဲ့၍ဒိုလေးမူယာကပြန်မကြည့်တော့ကြောင့်ကိုထုံးမောင်ထံမှတတင်းရလေသည်ဒိုလေးမူယာယောက်ျားကလည်းမွေးကိုတိတ်ဆင်တဲ့ဟဲ့ဟဲ့ပက်ပက်မရှိလာတော့ကြောင့်မွေးကအင်ကြီးဘက်ကိုမသွားဖြစ်တော့သမင်းစားချိန်တွင်ကိုထုံးမောင်ကကြိုင်းတလုံးကိုဆွဲ၍လာပို့တတ်သည်အတွက်ကိုနောက်လာဆမ်းမှပင်တွေ့ရသည်အတွက်ကခဏခဏလာပြီးမဲ့မွေးကအလုတ်သွားနေရ၏မတွေ့ရခြင်းဖြစ်လေသည်ယနေ့တော့တနင်္ဂနွေဆို၍စိတ်စိတ်မြဲ့မြဲ့မွေးနဲ့တို့တို့တွေ့ကြရသည်ကတင်းကလေးပေါ်တွင်စောက်အုပ်တုပ်ကိုမွေးကခွက်ခွက်ကလေးထိုင်ကဖတ်နေသည်တကားဝတွင်လာရက်သောအတွက်ကိုမြင်သောအခါဝမ်းသာအားရစီးကြသည်အတွက်ကအခန်းပတ်ဝန်းကျင်ကိုကြည့်ရင်မျက်နှာပြက်သွားရသည်မွေးကိုအိမ်ပေါ်မှာဘာလို့မနေစေတာလဲမွေးပဲသိပါမလဲမွေးရအေးပင်ဖြစ်သည်ကတင်ချီရင်ဘက်ကိုအတွက်တက်နေရပြီထိုင်အောင်လေဖရက်ကိုတွေးပြီလားမွေးဒီရောက်နေတာတော့သူ့စီကိုစာချူပေးထားလို့သိရပေါ့သိပါတယ်ဒီမှာစာပါလာတယ်သူ့အိတ်ထဲမှာစာကိုထုတ်ကအတွက်ကမွေးလက်သေးကိုထည့်လိုက်သည်ကတင်ခေါင်းရွေးနဲ့ထိုင်ရင်သူ့မျက်နှာမှာတကုတ်ကုတ်ကိုအလိုမကျသလိုဖြစ်ရနေ၏မဟုတ်သေးဘူးမွေးရမင်းတို့အိမ်မှာသူတို့လာနေတုန်းကတော့အိမ်ပေါ်ထပ်မှာအတူတူစားအတူတူနေမင်းလာနေတဲ့အလစ်ကြတော့ဒီလိုအစီကံတန်ရောက်မှာထမင်းစားတော့ကအတွေ့အီမိကုံးများကိုမွေးရရုတ်တရက်မဖြစ်ဘဲငင်းနေသည်ဖရက်ထမစားလေးကိုတရွတ်တရက်ခံရမှမဖြစ်ချင်းဖြစ်ချင်းနဲ့ဖြစ်လိုက်သည်ထမင်းဆိုင်မှာဟေးတကယ်ပြောရလားမွေးညာစရာမလိုပါဘူးဆိုင်မာတို့သွားမဆက်ရဘူးထမင်းချိုက်ကိုကိုထုံးမောင်ကယူလာပေးတယ်မွေးရဲ့ဖြီးတန်ကတို့၍မပွင့်တမွင့်ဖြစ်လေသည်မွေးအလုံးဝင်တာလက်ခဘလောက်ရသလဲ150ရတယ်မိမိစီကို100ပို့တယ်ထမင်းလက်ခက30ပို့ကျန်တဲ့15ချက်ကခီးစိတ်လားရုံးကပြည်လမ်းမှာဆိုတော့တိတ်ပြီးတော့မကုန်ပါဘူးအတွက်ဒီခေါင်းကိုတွင်တွင်ခရမ်းလိုက်မဟုတ်သေးပါဘူးမွေးရဲ့စိတ်ရင်းလွတ်လာပါတယ်မွေးဒီလိုနေတာတွေကြီးကြီးကျယ်သိမှမဟုတ်ဘူးထင်တယ်ကိုစားရေးလိုက်အောင်မေးနေပါတွေ့ရင်မွေးကိုချစ်ရင်မွေးနေထိုင်ရတဲ့အကြောင်းတွေမိမိမသိပါစေနဲ့မိမိဟာမလွှဲသာလို့တာမွေးကိုလွှဲရတယ်ဒါကမွေးနားလေတယ်မွေးဒီလိုနေရတာသိရင်မိမိရင်ခွင်းမှာပေါ့အတွက်မပြောရဘူးနော်အတွက်ကငိုင်သွားရသည်ဒါရီကအစမ်းမဟုတ်ပါဘူးကိုတို့ကမြို့ကိုလာပြီးအလုပ်လုပ်ရတဲ့မိန်းကလေးတွေကို့လိုပဲအများကြီးပါကွယ်သူတို့လေဒုက္ခရောက်ကြရတာပါပဲအတွက်ကလည်းငိုင်မနေပါနဲ့မွေးဒီလိုစစ်စစ်နဲ့နောက်လာကြရင်မိမိအထေးကငွေ20ကိုယူမယ်ရုံးရှိကဆရာမစသင်မိတယ်မွေးကဂျပန်ခေတ်ကဆေးတန်းဆိုတော့ရုံးအောက်ကအလောက်သာခန့်နဲ့အထင်သေးတယ်လို့ပဲဒီနေ့မက်ထရစ်ကိုအောင်းအောင်းသိမ့်မယ်မွေးဤငွေရေးချေးရဲ့ခက်ခဲများကိုအတွက်ကကိုချင်းသည်သို့သောမနာကြည့်သောကောင်မလေးသည်သူ့ထံမှငွေကူညီကိုလက်ခံမိမဟုတ်သောကြောင့်အတွက်ကပါစက်မဟာစောင့်တယ်ပါလို့ရင်တော့ပြောနော်အတွက်ရှာပေးမယ်လိုလားရှိရင်လည်းပြောပေါ့မွေးကိုမှားခဲ့၍လာသားရခဲ့ရသည်အတွက်ဖို့တလန်းလုံးစိတ်မကောင်းမွေးသည်အတွက်ပေးခဲ့သောဖရက်ထမစာကိုဖွင့်၍ဖတ်လိုက်၏အချင်းရန်ကုန်ကိုပြောင်းလာတယ်ဆိုတော့မောင်သိပ်ပြီးတော့ဝမ်းသာတာပဲဒါပေမဲ့ခေပြည့်ကြီးတွေမှာရှုပ်ထွေးနေတဲ့ရုံးတွေမှာချစ်အလုံးလုံးရတယ်ဆိုတော့မောင်မကြည့်ရဘူးတန်နိုင်ရင်အလုတ်ထွက်ပြီးပြန်မှချစ်ရင်မောင်နှစ်စင်မှန်မှန်ဝါခင်မကိုပြန်လာခဲ့ပါမယ်မောင်ရဲ့မွေးမွေးရဲ့မွေးလေးကိုမှမမွေးရတာကြာခဲ့ပြီကောချစ်ရဲ့တွေးကြအောင်ဆိုမွေးရဲ့မောင်မွေးသည်စာကိုဖတ်ရင်းကမျက်ရည်များဆွလာသည်ပြီးတော့ချိတ်ကချိတ်ကငိုနေမိသည်မျက်ရည်စများကိုသိမ့်လိုက်ကကျမ်းပြမှုတွင်ထိုင်ချလိုက်သည်စာရေးစက်ခုကိုတိတ္တဘုံမှဆွေးယူကမောင်းထံကိုသူကအသေးစိတ်ရေးချလိုက်တော့၏မောင်မောင်ရဲ့စာကိုဖတ်ရတော့ဝမ်းသာတာနဲ့အမျှဝမ်းနည်းတာလေးပါတယ်ဘဝဟာမွေးတို့ထင်တယ်လို့စိတ်ကူးရင်တက်တက်မဟုတ်ဘူးဆိုတာလေမွေးအခုရန်ကုန်ရောက်မှပဲသိတော့တယ်။မောင်ကအလုံးမလုံးစေချင်တယ်လို့မွေးလည်းမလုံးချင်ပါဘူး။ဟိုတုန်းကအတွေ့ကတော့မိမပီးသားအောင်နေမယ်၊ကြိုးစားမယ်၊အိမ်တောင်ထိမ့်သိမ့်နိုင်တဲ့အချိန်ကျရင်လက်ထပ်မေးပေါ့။အခုတော့မွေးကအလုံးကြိုးစားရမယ်၊မိမပီးသားတာတို့ပါတို့အဲ့ဒါတွေခဏမေ့ထားရမယ်။စစ်တွင်တခြားလုံးမွေးတို့အရင်စီးပွားရေးဟာဘာမှမရှိခဲ့ဘူးစစ်ပြီးတဲ့ဆိုမွေးတို့လက်ထက်မှာအင်္ဂလိပ်ငွေတောင်တပြားမှမရှိခဲ့ဘူး
အကူရရဲ့လို့ယောက်ျားထိထိမောင်မောင်လေးမရှိပြန်ဘူးဒီတော့စစ်ပြီးခင်မှာအစမတန်တက်လာတဲ့ကုံစင်းနှုန်တွေကမိသားစုတအိမ်ထောင်မှာလူစုံတက်စုံအလုံးလုံးနိုင်မှဝဝလင်းလင်းဖြစ်တော့မယ့်အခြေအနေကိုစိုက်နေပြီမောင်ကိုမွှေးအတိတ်လေးရေးပြဖို့အချိန်တန်နေပြီလို့ယူဆပါတယ်အခုနေရတာလေးပျော်လှတယ်မထင်နဲ့မွှေးနေရတဲ့အခန်းလေးကအစီကံတန်ရမှာစာရေးကြကအဖြစ်ပြက်အဆုံးပါပဲစာရတာကလေးထမင်းဆိုင်ပဲမောင်ကြီးမောင်ကတော့ချင်မယ်ဒီလောက်အချိပြက်အနေပြက်ဖြစ်ရသလားပေါ့မွေးဖို့မွေးတော့ဒီလောက်အပြောင်းလဲမြန်နေမယ်လို့မထင်မိဘူးမောင်ကြီးဒါပေမဲ့အချိန်လေးဘလို့ဖြစ်ပြက်မွေးစိတ်ကိုယ်တော့မပြက်အောင်မွေးရတော့ထိမ့်သိမ့်မှာပဲအချိန်လေးဆိုတဲ့သဘောကမွေးမှမပိုင်တဲ့ဟာကိုမွေးလဲမောင်ကိုတွေ့ချင်ပါတယ်မိမိကိုတော့မတွေ့ပါဘူးလို့ကတိပေးခဲ့တယ်အခုတော့စိတ်နှောင့်နေတဲ့အဖေအိုမင်းလာတဲ့အမေနဲ့အရွေမရောက်သေးတဲ့မွေးရဲ့ညီမတွေအတွက်မမအေးကိုမွေးရကူနေရတာပဲဒါပေမဲ့မက်ထရစ်အောင်အောင်ချိုးပန့်လိုက်ဦးမေအစင်သိရင်မောင်နဲ့မွှေးတို့တက္ကသိုလ်မှာနေနိုင်အောင်မှာပေါ့လဆန်းစစ်နေရနေတိုင်းတမြေတည်းနေပြီမဲ့မတွေ့နိုင်တဲ့မွှေးရဲ့ချစ်သူကိုညှို့မှန်းလိုက်ပါဦးမေရွှေလန်းရှမ်းမြေပါစေမောင်ရဲ့မွှေးထိုးစားကိုလည်းအတွက်မှတစ်ဆက်ဖရက်စီကိုပေးခဲ့သည်လူရသည်ကျောင်းပတ်ရဲ့နေချိန်တွင်အတွက်ဒီမွေးကိုလာတွေ့၏စာမီးဝဲရက်များအတွင်နှစ်ယောက်စလုံးစာကျူးစား၍မတွေ့ဖြစ်ခဲ့ကြ။ကျုံးပိတ်၍အပြန်တွင်ဝါခင်မကိုမှားစရာရှိတာမှရန်အတွက်ကတက်တက်လာတွေ့ခြင်းဖြစ်သည်။ယခုတခါမွေးကိုတွေ့တွေ့ခြင်းအတွက်ကအံ့ဩသွားရသည်။မွေးသည်အတော်ပင်ပိန်သွား၏မျက်နှာဝိုင်းဝိုင်းမှုမှုကလေးမှရှည်သူသွေးဖြစ်နေတော့သည်။မျက်နှာကတော့ခန့်ပြုံးပြုံးဟန်နေပဲအတွက်ကိုစီးကျုံနေသည်။မွေးဘာဖြစ်တာလဲ။နေမကောင်းဘူးလား။တခါမှမထိစဖူးမွေးဤနဖူးကလေးကိုလက်နဲ့ထိကမေးလိုက်သည်ဝမ်းပြနေတယ်အစားမမှန်လို့ထင်နေဒီနေ့ဆရာဝန်စီကဝမ်းစင်တဲ့စာရပြီဖတ်ကြည့်ပေးပါအောင်မွေးပေးသောစာကိုအတွက်ကဖတ်ကြည့်သည်ဝမ်းတွင်ဝမ်းကိတ်ပိုများရှိရုံမကဥပင်တွင်နေပြီဖြစ်သည်ဝမ်းကတိတ်မကောင်းဘူးအစားစာကလေးမတက်ရင်ဖြစ်တတ်တယ်မတက်နာကတော့မပြောပါနဲ့တော့ဟိုတနေ့ကငကြိုကောင်းမှပိုးနေတယ်ပြီးတော့ထမင်းဆိုင်ဆိုတာလေးဘေးမှာတက်မလိလိဒီလိုပဲပို့เจ้าကမနှက်စာတင်ပြီးရုံးသွားတက်တော့လေမနှက်စာမစားရတာကများတယ်ရုံးမှာခောက်ဆွေးဝေစားတာလေးဝမ်းပြစ်တယ်ထမရေအတွက်ကမွှေးအရှာကိုထုတ်ခိုင်းသည်မျက်လုံးကိုဖြည့်ကြည့်ဤမွှေးမှာသွေးအားလေးတော်တော်နင်းနေသည်ကိုဆေးလာပြီးထိုးပေးမယ်လေဒီဂရီမရသေးပေမဲ့နောက်ဆုံးနေ့ပထမဒဏ်သမားတွေပဲစီးထိုးနိုင်ပါတယ်မွေးသည်သူ့ရောဘအကြောင်းကိုဆက်၍ပြောချင်မုံမရရုတ်တရက်စကားပြောင်းလိုက်သည်နေပစီတို့အတွက်အခုဆရာဝန်ကလေဆရာမရင်မောင်ပဲကဲကဲသိပြီးတော့မစိုးရိမ်ပါနဲ့စာမပွဲကိုဖြေနိုင်ရင်လားမွေးကဖြေနိုင်ရင်လားဖြေနိုင်ပါတယ်ဒိုဒိုတင်စီကိုဘာမှအုံးမလဲတာเจ้าမှာเจ้าနဲ့မွေးစာမပွဲဖြေထားတာကိုပြောလိုက်ပါဖရက်ကိုလေမတွေ့ပါဘူးဆိုတာကိုပြောလိုက်ပါတွေ့ရမွေးကဖရက်ကိုတွေ့ချင်လို့လားအတွက်ကမွေးကိုတနာသလိုမေးလိုက်သည်တွေ့ချင်တာပေါ့အတွက်ရဘလို့ပြောပါလိဒါပေမဲ့ဖရက်နဲ့တွေ့တာဒိုလင်းမူရတိသွားရင်မွေးကိုမိမပြဲမိမပေါ်လို့ထင်မှာပေါ့အတွက်နဲ့တောင်မွေးရသွားလို့လားဖရက်စီကိုစားတဆုံးထိလိုက်ပြီကျောင်းပိတ်တို့မှသူ့စီကိုစားရေးအောင်မေးသူနဲ့တောင်မတွေ့တာကြာသွားပြီတွေ့ရင်ကမွေးဒုက္ခတွေကိုပြောလိုက်ရမလားအော်ရတယ်ရတယ်အတွက်မွေးကိုယ်တိုင်သူ့စီကိုစာရေးပြီးပြီအတွက်မှာမွေးကိုကြည့်ရင်စိတ်မိုးလာသည်နှမျိုးသလိုလေးဖြစ်မိသည်ဝါခင်မတွေနေစဉ်ကနှင်းဆက်ပွင့်လာသောပန်းကလေးလိုလန်းလန်းဆန်းဆန်းရွှေရှင်မြင့်မြတ်ကလေးဖြစ်သည်ယခုမြင်ရသည်မှာမိုးရံလေတန်းကြားတွင်ပွင့်နေသောပန်းကလေးလိုမြန်းခွေခွေလေးကြွေလူလူဖြစ်နေတော့သည်မက်ထရစ်အောင်စင်းများထွက်တဲ့ရှိန်တွင်မွေးနံမေးပါလာခဲ့သည်မိမိထမ်းမလေးစာရှိကြီးတစ်ဆောင်ရောက်လာသည်သမီးလေးမွေးမနေ့ကသတင်းစာထဲမှာသမီးစာမွေးဝေးအောင်တာတွေ့ရတော့အိမ်သားတွေအလုံးပြောကြတယ်ဖေဖေဆိုတာမပြောပါနဲ့တော့စိတ်လွင်နေတဲ့သူဆိုတော့ကိုင်းနေအောင်ကတော့တာပဲသမီးစိတ်ထဲမှာဘာရင်ဖြစ်နေမလဲဆိုတာမိမိအမေတွေးလျက်ပါပဲအခုလိုစာမွေးဝေးအောင်တော့သမီးလေးဟာကိုယ်လိုက်ဆက်သွားချင်ပါပဲမိမိကလည်းသမီးကိုအားပေးချင်ပါတယ်မိခင်တယောက်အနေနဲ့သမီးလူချင်းတလောက်ပညာတွေမပြီးနိုင်လို့မိမိဟာတာဝန်မချဘူးဆိုတာသိပါတယ်သမီးရန်ကုန်မှာဘယ်လိုနေရလဲဆိုတာကိုလည်းသမီးကဘယ်လိုဖုံးပြထားပေမဲ့မိမိအားလုံးကိုသိပါတယ်တရက်မှလည်းမပြောပါဘူးဒါပေမဲ့သမီးရဲ့
ဘဝဆိုတာဒီလိုပဲကံကံဤအချို့တရားအကြောင်းတရားဆိုတာကတော့ဘယ်သူမှလွန်ဆန်လို့မရဘူးမလွန်ဆန်နိုင်ဘူးဆင်းရဲတာဟာအပြစ်မဟုတ်ဘူးတမီးရဲ့တခုပဲဘလောက်ပဲဆင်းရဲပေမဲ့ကိုကျင့်တရားမဖြစ်မီကြံ့ကြံ့ခံနိုင်ဖို့တော့တမီးတတ်တည်ရှိရလိမ့်မယ်မိမိမကြခင်ရန်ကုန်ကိုပြောင်းနိုင်အောင်ကြိုးစားနေတယ်မိမိတို့နဲ့အတူနေရတော့တမီးလေးစိတ်ချမ်းသာမှာပေါ့တမီးစားဝိုင်းမှာဖြစ်ဖြစ်ပြည့်ရွေးချိန်မှာဖြစ်ဖြစ်တနီကလေးလက်နေတာတွေ့ရတိုင်းမိမိလေးချိန်မှာပြုံးမနေဘူးသမီးတငင်းနဲ့မတွေ့တာကိုလည်းမိမိကိုအပြစ်တင်ချင်မှာပေါ့နော်ဒါပေမဲ့သမီးရဲ့ခံစားနေရတဲ့ဒုက္ခတွေကိုကုံစင်အောင်သမီးချစ်သူစီကိုစာရေးကြည့်ပါရေးပြီးတော့မှတွေ့ကြပေါ့ညတိုင်းဓမ္မစစ်ချာမပြတ်ရွတ်စစ်ခြင်းနဲ့သမီးရဲ့တန်တရားမှာကျင့်နေနေတဲ့၍တွေ့ရမယ့်ဒုက္ခတွေကလွတ်မြောက်ရအခြေခံတရားကတော့ဓမ္မစစ်ချာပဲသမီးရဲ့အတွက်အပြက်မှာသမီးစားဖို့ငါးချုံနဲ့ငပိချိုငရုတ်သီးနည်းနည်းပဲထည့်ပြီးကြုတ်ပြီးလိုက်တယ်။မိဘကိုလှုပ်ချွေးတဲ့သမီးကလေးဖခင်သခင်ဆောင်မကြည့်ရှုပါလိမ့်မယ်။သမီးကလေးရှင်လန်းရှမ်းမြင့်ပါစေ။မိမိ။မွေသည်စာရွက်ကိုနမ်းမိသည်။မွေဒုက္ခတွေနဲ့မွေရဲ့အချင်းချင်းမှန်ကိုမောင်စီကိုစာရေးလိုက်ပါပြီမိမိ။သူကတွတ်တွတ်ကလေးရွက်ကပြောလိုက်မိသည်။ဇပွေးပိုတင်အသင့်ဖြစ်ဆွပြီးတက္ကသိုလ်ဝင်ခွင့်ရှောက်လွာကိုလေတိတ်ကတဖြည်းဖြည်းတက်နေသည်စာမွေးအောင်ပြီးစာမို့မွေကအယူကလေးနဲ့တူနေသည်မျက်စိထဲမှာမြင်ရသည်တက္ကသိုလ်ပွေသူပြီးတော့ဖရန့်နဲ့လက်ထပ်ကြပြီးအမှန်တော့သူ့တွင်များသည်တက်တန့်ဘူတွင်ဥယျင်တည်သောအဖြစ်ကိုမွေကရုတ်တရက်တတိမြာစာမွေးအောင်သောအရှင်ကမွေရဲ့စိတ်ကိုဘက်ထရီအသွင်းပေးလိုက်သည်နှင့်အတူတူဖြစ်၍နေသည်ဘာပဲဖြစ်ဖြစ်စာဆက်တင်ရန်သူရှောက်လာဖို့သွားပြီးတော့တင်ဖို့ထွက်လာခဲ့တော့သည်ချမ်းဝတွင်ဒိုလင်းမူရနှင့်သွားဆုံသည်ဒိုလင်းမူရသည်အစ်ဆက်ဆက်ဟန်နှင့်မွေးအပြင်ထွက်သည်ကိုမကြိုက်သလိုကြည့်နေသည်မွေးကိုလက်ကိုခဏသွားအောင်မေးမွေးကကိုယ့်ကိုအနှင်းငယ်ကြုံကခွန့်တောင်းလိုက်သည်ဒိုလင်းမူရကမွေးစာမွေးဝဲအောင်သည်ကိုမသိမသာလုပ်နေဟန်ရှိသည်အိုင်အိမ်မှဆက်နေကြလို့ရှောက်လာသွားတယ်မလို့ရုံးကခွတ်တည့်ရယူထားတယ်မွေးကဝမ်းသာတယ်လို့မရင်တည်းရဲ့အတန်တုံတုံနဲ့ထပ်ပြောသည်။ဘာ?အိုင်အင်းဆက်နေမလို့ဟုတ်လား။ကို့ဘဝကိုလေကြည့်ပါအောင်။ကျောင်းတက်နေလို့အင်္ဂလူတွေဘယ်ဟာကိုသွားဆော့မလဲ။ဘသူကလာပြီးထောက်ပံ့မှလည်းလေ။ဒိုလေးတီဒါပဲပြောကပုန်ရိပ်ပင်နှန်းစီကိုထွက်သွားသည်။မွေးရဲ့နေတွင်ထင့်ကနေဖြစ်သွားရသည်။ဒိုလေးစကားသည်တတိပေးတာလား။ပဝင်မြင့်သည်ဟုချုပ်ချတာလား။ကို့ဘဝကိုသိဖို့လိုသည်ဟုပြောတာလား။မွေးကတော့မသိသည်မဟုတ်။သိသည်ဒါပေမဲ့ထည့်ပြီးတော့စဉ်းစားစရာတွေအများကြီးဖြစ်သည်သူကြောင်းဆက်နေလျင်ကြောင်းစရိတ်လေးလိုလာမီအိမ်စရိတ်တွေလေးလိုလာမီလူလမ်းမမြောက်သေးသည့်ကြောင်းသူကလေးတွေကလည်းအိမ်မှာရှိနေသေးသည်မဟုတ်ပါလားမွေးသည်နှကန်းကိုကဲလိုက်မိ၏အံကိုကျက်လိုက်မိသည်သူ့ရင်ကိုသူမမတ်ထားကကောင်းလန်းကိုခက်မြန်မြန်ရှောက်လာခဲ့သည်ပင်နီးနဲ့မဆိုအိုင်အင်ကိုတော့အောင်ရမီသူ့ရင်လေးတွေဒါတခုကိုဆုံးဖြတ်ချက်ရှောက်လိုက်၏အင်းစင်ကသည်လေတန်းထိတ်အဝိုင်းကြီးတွင်ချက်လိုက်သည်မွေကတက္ကသိုလ်ရိပ်သာလန်းကိုဖြတ်ကာပွင့်နှင်းသပင်ခမပေါ်ကိုခက်သက်သက်ရှောင်လာခဲ့သည်ရှေးမှပွင့်နှင်းသပင်ခမဆောင်ကြီးကမွေကတင်းတင်းကြီးမြင်နေရသည်သူဘလောက်မြင်မြန်ရှောင်လာသည်ကိုမသိညာဘက်ရှိတက္ကသိုလ်ရုံးအနီးရောက်မှအတော်ကလေးမိုးနေမန်းကိုသတိထားမိသည်ဇွန်လနောက်ပိုင်းရောက်နေသည်ဆိုသူလဲနေရောင်ကခက်ပြင်းပြင်းပူနေသည်မွေသည်ရေတမာပင်ရိပ်ကိုခိတဝင်၍ရက်နေသည်ရေတမာပင်များသည်ရုံးရှိပွင့်နှင်းသပင်လမ်းမကြီးတစ်လျှောက်အစီရေပေါက်နေကြသည်ရုံးခန်းတွင်ကျောင်းသူကျောင်းသားများအဝင်ထွက်မှရှုပ်ရှက်ခံနေသည်သူတို့မျက်နှာကလေးများမှာရွှေလန်းတကြနေပုံမှာစောဥစပန်းသစ္စာပန်းကလေးနဲ့တူလာသည်ကျောင်းသူများအလုံးသည်လှပသည်ဟုမဆိုသာသို့လည်းလှတဲ့တွေတို့လှကြသည်မလှဘူးဆိုရင်ပင်ဝတ်ပုံစားပုံတက်ရက်ကြွရှင်းနေသောအလုံးကကြည်ကောင်းသည်နိုင်လွန်စပိုခါစားမှုအသားရောင်လေးတွေမှာအထူးလှပနေကြသည်တဝက်တစ်ပြည့်စပင်ကောက်ကလေးများကိုဖဲကျိုးစကလေးများနဲ့ချီချားဟန်မှလေးအတော်ကလေးပင်သဘောကျစရာကောင်းသည်ထို့ကြောင့်သူများတည်းတွင်ရေတပါပြီးအောက်မှရင်းနေသောမွေးကိုကြည့်ရသည်မှာတိုးကြီးကမ်းမကလေးနဲ့တူနေသည်ဘဝဤတန်ချက်များအောက်မှာမျက်နှာဝန်းဝန်းကလေးမှာရာတိဥတုတန်ချောင်းရင်းရွနေသောတငါသည်ဤမျက်နှာနှင့်ပင်တူ၍နေတော်သည်နိုင်လွန်ပုန်နေနိုင်လွန်စပုန်နေပြီဆိုပေမဲ့တကိုက်ကို50ဆိုတော့ဝေမွေးနိုင်သည်သူရဲ့တရက်တီထမိန်တွတ်တော်အောက်မှာချင်းမျက်စိပြည့်ပြည့်ကလေးပေါ်၍နေသည်နှစ်ဖူးမှချွေးကို6လွန်စကလေးနဲ့ရက်ခတ်ရင်းမွေက6လွန်တင်တဲ့မတင်တဲ့ကိုစဉ်းစား၍နေရသည်တက်ကြီးတက်ကူရှိတယ်ဆိုပေမဲ့မွေးတက်ဖို့နေရာကဝေလန်းလာသည်
မွှေးရှည်ရင်ကားများတစ်စီးပြီးတစ်စီးထွက်လိုက်ရက်လိုက်သွားလိုက်ရှုပ်ရှက်ကိုခတ်နေကြသည်မွှေးလိုချင်သည်ကဆရာဝန်အတက်ဖြစ်သည်ကြောင်းမတက်ပေလက်တွေ့ဆင်းစရာတင်းနဲ့စာမဝဲအောင်ဘိုးကလည်းခင်းလာသည်မွှေးနှစ်ဖူးမှရွှေများကစွတ်လာရပြန်သည်အင်းအားရည်ပင်စီများတစ်ချက်တစ်ချက်တက်ခတ်လာသောလေအေးများကမွှေးရင်တီးတွင်အေးရသွားရပြန်သည်အခုနေများမောင်တယောက်ဘေးစီတွင်ရှိနေမလဲဟုသူ့စိတ်ကူးနဲ့ကိုမျှော်ကြည့်မိပြန်သည်ထိုအချိန်တွင်ကားကလေးတစ်စီးသည်မွှေးဤရှိတည်းလမ်းမပေါ်တွင်ထိုးရလိုက်သည်ကားမှသူသည်မွှေးကိုစစ်စစ်ကြည့်နေသည်ဟမ်မွှေးသည်အတန်ကလေးထွက်ကတွတ်တွတ်ကလေးခေါ်လိုက်မိသည်မွှေးဤမျက်နှာကဝင်းထိန်သားရ၏ကားမှသူဖရက်ဖြစ်လေသည်တေချာသည်ဖရက်မှဖရက်အစေဖရက်သည်မွှေးကိုစစ်စစ်ကြည့်ပြီးမှစင်းရံတကားကိုပွင့်အပ်စစ်စစ်ကားတကားကိုပြန်ပိတ်ကကားဆက်ကိုနှိုး၍ပြန်ပြီးတော့မောင်းထွက်သွားလေတော့သည်